စင်ကာပူနိုင်ငံမှာမကြာခင်မှာကျင်းပမဲ့ထွေထွေရွေးကောက်ပွဲမတိုင်မီနိုင်ငံသားတွေစိုးရိမ်နဲ့ကိစ္စရပ်တွေကိုစစ်တမ်းကောက်ရမှာအလုတ်အကင်လုံခြုံရေးနဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးအပေါ်အစိုးရရဲ့ကင်တွဲပုံတွေကိုစိုးရိမ်နေကြတယ်လို့စစ်တမ်းတွေကပြနေပါတယ်။ဇူလိုင်၁၀ရက်မှာကျင်းပမဲ့ရွေးကောက်ပွဲဟာခေါင်းဆောင်မျိုးဆက်တဲ့အပေါ်လူလူဆန္ဒခံယူပွဲအတွင်က
ရှိ နေ ပါတယ် coronavirus ကူးစက်ကပ်ပေး ကြောင်း စီးပွားရေး အနက်ရှိုင်းဆုံး ထိုးကြ နေတဲ့ စင်ကာပူ နိုင်ငံမှာ မဲဆွယ်ကာလ အတွင်း ရွှေ့ပြောင်း နေထိုင်မှု နဲ့ အလौက္ကံ ရရှိရေး ဟာ လူတွေ အဆွေးနွေးဆုံး ကိစ္စ ဖြစ်လာ နေ ပါတယ် နိုင်ငံသားတွေကို အလौက္ကံ အတွက် ငှားရမ်းတဲ့ စီးမျဉ်းတွေကို ပို တင်းကျပ်ခဲ့ အပြီး 2012 ခုနှစ်မှာ လီကွမ်ယု တည်ထောင်ခဲ့တဲ့ PAP ပါတီ အတွက် မဲပေးမှုဟာ စံချိန်တင် 60 ရာခိုင်နှုန်း အထိ ကျဆင်းခဲ့ပါတယ် 2020 ရွေးကောက်ပွဲမှာ ပါတီ 12 ပါတီက စံချိန်တင် များလာပြီး မဲဆန္ဒနယ် 63 နယ်စလုံးမှာ PAP ပါတီက ဝင်ရောက်ယှဉ်ပြိုင်မှာပါ စင်ကာပူ တိုးတက်ရေး ပါတီက 24 နေရာ အလौက္သမားပါတီက 21 နေရာနဲ့ စင်ကာပူ ဒက်မိုကရက်တစ် ပါတီက 12 နေရာအတွက် အသီးသီးပါဝင်ယှဉ်ပြိုင်ကြမယ်လို့ Reuters သတင်းဌာနက အစီရင်ခံထားပါတယ်ရှင်